ကားမောင်းတာဟာတာဝန်ယူမှုကြီးမားတဲ့အလုပ်တစ်ခုဖြစ်ပြီးလုံခြုံစိတ်ချရမှုကိုအဓိကထားရပါတယ်။ကားမောင်းတဲ့အခြေခံအဆင့်တွေကိုအောက်မှာဖော်ပြထားပါတယ်။တပြင်ဆင်မှုများတက်တောင့်တက်တာရှိမှုကလပ်ထိုင်ကိုတင့်တော်တဲ့အနေအထားမှာချိန်ညှိပါခြေနှင်းပြားကိုလွယ်ကူစွာရောက်ရှိပြီးလက်ကင်ကိုတက်တောင့်တက်တာကင်နိုင်တဲ့အနေအထားဖြစ်ပါစေ။မှန်တွေကိုချိန်ညှိပါဘေးဘက်မှန်နဲ့နောက်ကြည့်မှန်တွေကိုတင့်တော်တဲ့အနေအထားမှာချိန်ညှိပါခါပတ်ပါလုံခြုံရေးအတွက်ခါပတ်ကိုအမြဲပတ်ပါနှစ်ကားဆန်းမောင်းခြင်းအင်ဂျင်ဆက်နိုးပါခြေနှင်းဘရိတ်ကိုနင်းပြီးတော့ကိုလှည့်ကာအင်ဂျင်ဆက်နိုးပါဂီယာချိန်ညှိပါကားကိုရက်နေတဲ့အခါ Park မှာထားပါမောင်းမယ်ဆိုရင် Drive ကိုရွှေ့ပါလက်ဆွဲဘရိတ်ကိုဖြေလိုက်ပါလက်ဆွဲဘရိတ်ကိုဖြေလိုက်ပြီးကားကိုရွှေ့ရနိုင်အောင်လုပ်ပါသုံးကားမောင်းနီးခြေနှင်းပြားကိုဖြည်းဖြည်းနှင်းပါကားကိုရွှေ့လျားစေဖို့ခြေနှင်းပြားကိုဖြည်းဖြည်းနှင်းပါကားကရွှေ့လျားလာပြီဆိုရင်ခြေနှင်းပြားကိုဖြည်းဖြည်းလွတ်ပါဘရိတ်ကိုဖြည်းဖြည်းနှင်းပါကားကိုရက်ဖို့ဘရိတ်ကိုဖြည်းဖြည်းနှင်းပါလမ်းကြောင်းပြောင်းခြင်းလမ်းကြောင်းပြောင်းမယ်ဆိုရင်မီးပွိုင်းကိုကြိုတင်ဖွင့်ပြီးနောက်ကြည့်မှန်ကိုစစ်ဆေးပါဘေးကင်းတယ်ဆိုရင်လမ်းကြောင်းပြောင်းပါလေးလုံခြုံရေးမျက်နှုံးကိုထိမ့်ပါလမ်းအခြေအနေနဲ့လိုက်ရောညီထွေဖြစ်အောင်မျက်နှုံးကိုထိမ့်ပါအာယုံစိုက်ပါလမ်းပေါ်မှာအာယုံစိုက်ပါဖုံးသုံးတာတခြားအာယုံပြောင်းတာတွေမလုပ်ပါနဲ့အခြားယာဉ်များနဲ့အကွာအဝေးကိုထိမ့်ပါဘေးကင်းစေဖို့အခြားယာဉ်တွေနဲ့အကွာအဝေးကိုထိမ့်ပါငါးကားရက်ခြင်းဘရိတ်ကိုဖြည်းဖြည်းနှင်းပါကားကိုဖြည်းဖြည်းနှင်းပြီးရက်ပါဂီယာကိုမှားထားပါကားရက်ပြီးရင်ဂီယာကိုဖမှားထားပါလက်ဆွဲဘရိတ်ကိုဆွဲပါကားကိုလုံခြုံစေဖို့လက်ဆွဲဘရိတ်ကိုဆွဲပါ6လေ့ကျင့်မှုလေ့ကျင့်မှုများလုပ်ပါကားမောင်းတာဟာလေ့ကျင့်မှုပေါ်မှာအများကြီးမူတည်ပါတယ်လေ့ကျင့်မှုများလုပ်ပါအတွေ့အကြုံရှိသူနဲ့လေ့ကျင့်ပါအတွေ့အကြုံရှိသူနဲ့လေ့ကျင့်ပါ9ဥပဒေနဲ့အညီမောင်းနှင်ခွင့်လိုင်စင်ရယူပါကားမောင်းဖို့မောင်းနှင်ခွင့်လိုင်စင်ရယူပါဥပဒေကိုလိုက်နာပါလမ်းဥပဒေကိုလိုက်နာပါကားမောင်းတာဟာလေ့ကျင့်မှုနဲ့အတွေ့အကြုံလိုအပ်ပါတယ်စိတ်ရှိပါလုံခြုံရေးကိုအဓိကထားပါ